အဒီနေ့မှာကျွန်တော်တို့အားလုံးလည်းတွေ့မိထင်တယ်ကျွန်တော်ယူဆောင်လာတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကခရိယန်တယောက်ဖြစ်ရတာငါမချက်ပါနောက်တစ်ခါတော့ဝေခံကြည့်အောင်ခရိယန်တယောက်ဖြစ်ရတာငါမချက်ပါဆိုပြီးမှဒီခေါင်းစဉ်လေးနဲ့ကျွန်တော်တို့ဒီနေ့မှာတူတကွစင်ချင်ခွန်အားယူကြဖို့ရန်အတွက်အားလုံးကိုခွန်အားပေးကြတာဖြစ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်တော့ကျွန်တော်ခရိယန်ဖြစ်တဲ့အခါမှာပေါ့နော်တခါတည်းမှာဒီမှာရှိတဲ့ညီကောင်မတွေကတော့ကျွန်တော်လည်းတေချာမတိဘူးပေါ့နော်သူတို့ဘလို့အသက်ရှင်လဲကျွန်တော်မသိဒါမဲ့ကျွန်တော်ကိုယ်တိုင်ကဘာဖြစ်လဲဆိုလို့ရှင်တော့တငယ်ချင်းတယောက်ယောက်ကပေါ့နော်မယုံကြည်သူတယောက်ယောက်ကလာမေးတဲ့ခါမှာဖြစ်ရတာနည်းနည်းရှက်တလို့လို့ကျွန်တော်ခံစားရတာပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုလို့ရှင်တော့ကျွန်တော်အိမ်မှာကြတော့သမင်းစားတဲ့ခါဖြစ်ဖြစ်ဘာပဲလုပ်လို့ကျွန်တော်ကမိသားစုနဲ့ကြတော့ခရိယန်ချင်းချင်းကတော့မလုပ်ကြလဲရှေးဦးစွာသူတောင်းပြီးမှကျွန်တော်ကစားတုံးကြတယ်နော်ဘာဖြစ်ဖြစ်ကျွန်တော်ကစပြုတ်တဲ့ခါမှာစူတောင်းချင်းနဲ့လှုပ်ဆောင်ကြတယ်ဒါမဲ့ဖြစ်ကျင်တော့ကျွန်တော်တို့ကျွန်တော်အသက်တာကဘာလဲဆိုလို့ရှိရင်တော့အပြင်ရောက်တဲ့အခါမှာဆိုင်ရောက်တဲ့အခါပေါ့နော်။အော်ဆိုင်အကြီးကြီးမှာလူတွေအများကြီးရှိတဲ့နေရာမှာသမင်းစားဖို့ရန်တဲ့ပြင်ဆင်တဲ့အခါမှာသူတောင်းဖို့ရတဲ့နည်းနည်းရှက်တာပေါ့နော်။အဒီမှာရှိတဲ့ညကူမော်ဒမားတွေကြုံချင်ကြုံလိမ့်မယ်။အွန်လိုင်းမှာရှိတဲ့ညကူမော်ဒမားတွေလည်းကြုံချင်ကြုံလိမ့်မယ်။အိမ်မှာကတော့ပုံမှန်ဆုတောင်းတယ်။ဘုရားရှင်နဲ့အမြဲတမ်းဆုတောင်းမဲ့ကျေးဇူးတော်ချီးမွမ်းပြီးမှကျွန်တော်စားတုံးတယ်။ဒါမဲ့အပြင်ရောက်တဲ့အခါမှာနော်တကားမတွေ့ဘူးတဲ့သူတွေနဲ့ကျွန်တော်စုံတဲ့အခါမှာဆွတောင်းဖို့ရန်အတွက်ရှက်တဲ့အချင်းကကျွန်တော်မှရှိတယ်ဘောနော်ဒီမှာရှိတဲ့ညီကောင်မတွေကကျွန်တော်မသိဘူးဒါပေမဲ့ရှိတဲ့လူကရှိလိမ့်မယ်တော်တော်များများကဒီຢာတွေကရှိခဲ့ကြတယ်ဆွတောင်းဖို့ရတော့မေ့တာမဟုတ်ဘူးမမေ့ဘူးဒါပေမဲ့ကျွန်တော်ဆွတောင်းလိုက်လို့ရှိရင်သူတို့များကဘာလို့ထင်မလဲဘောနော်သူတို့ဘာတွေကကျွန်တော်ကိုဘလို့အမြင်နဲ့ဘလို့မျက်လုံးနဲ့ကြည့်မလဲဆိုတော့အရာကကျွန်တော်တက်တာထဲမှာဝင်လာတယ်ဒါကြောင့်မို့ဒီနေ့မှာကျွန်တော်တို့အတူတကွစင်ချင်ခွန်အားယူရမယ့်အရာကဘာလဲဆိုလို့ရှိရင်ကျွန်တော်ခရိယန်တယောက်ဖြစ်ရတာငါမချက်ပါဆိုတော့ဒီအကြောင်းအရာလေးနဲ့ကျွန်တော်ကဒီနေ့မှာစင်ချင်ခွန်အားယူရမှာဖြစ်တဲ့ဒါကြောင့်မို့ကျွန်တော်ကဒီအရာတစ်ခါတည်းအပြင်မှာသွားတဲ့အခါခုနပြောသလိုရှက်ကြောက်ခြင်းနဲ့ကျွန်တော်ပြေးနဲ့လာတဲ့အခါမှာတစ်ခါတည်းကျွန်တော်ခရိယန်နော်ယုံကြည်သူဆိုတဲ့ယုံကြည်သူဆိုတဲ့အသက်တာကကျွန်တော်သူတပါးရှင်းမှာတက်တယ်ပြတ်ဖို့ရန်အတွက်လှုပ်ဆောင်ရမယ့်အရာကတစ်ခါတည်းမှာကျွန်တော်ကပုံတက်တယ်မရှိဘဲနဲ့ဘုရားတည်မကောင်းတဲ့တက်တာနဲ့ကျွန်တော်ကအသက်ရှင်ရတဲ့အချိန်တည်းအများကြီးရှိခဲ့ပါကြမှာပါနော်အများကြီးလည်းရှိခဲ့တယ်ဒါကြောင့်မို့ဒီနေ့မှာခရိယန်တယောက်ဖြစ်ရတာရှက်ကြောက်ခြင်းမရှိဘဲနဲ့ကျွန်တော်ဝမ်းမြောက်ဖို့ဒီနေ့မှာကျွန်တော်ကခံဝါပေးခြင်းတာဖြစ်ပါတယ်ဟာနောက်ကဘတော်တဲ့ကျွန်တော်နိုင်ငံဆုတောင်းခြင်းပါတယ်သူတို့ကဆုတောင်းဆက်ကရအောင်ဘာဖေယားကိုရကူဂျေစုတင်တယ်ကိုရိုဒီတေးကောင်းမြတ်တော်ဖရာရှင်ဖြစ်တယ်တပတ်ပြီးတပတ်ဖို့ဆောင်တယ်တရက်ပြီးတရက်ကိုရဖရာရဲ့ဂျေစုတော်ဂယုဏအောင်ပါဒါတင်ပြီးတော့အသက်ရှင်ရဲ့ကျမ်းမာခြင်းနဲ့ကိုရပို့ဆောင်ပြီးတော့ကြောင့်မူဂျေစုတင်တာဖဖရားရှင်ကိုရရဲ့ဂျေစုတော်တွေလုံလောက်ပါတယ်ဒီနေ့မှာပြန်လည်ပြီးမှာအသက်ရှင်တဲ့ဖရားရဲ့နှုတ်ကပတ်တော်ကိုပြန်လည်ဝင်ငါတက်တည်ခံမှာဖြစ်တယ်ဂျာနာသူအရောက်တိုင်းလည်းတကယ်ရှင်းလေးစွာနဲ့ကိုရဖရားတုံလောက်ပါဒါပေါ်မှာလည်းကိုရဖရားအကောင်းဆုံးကိုရပို့ဆောင်ပါနှုတ်ကပတ်တော်တဲ့ယေရှုနာမကိုမြည်ပြီးဆုတောင်းဆက်ကအနံပါတာဖာအာမင်အကြောင်းမို့ဒီနေ့မှာကျွန်တော်ဒီရလေးနဲ့ကျွန်တော်တို့ကစင်ကြယ်ခွန်အားရအောင်မစခင်ပါကျွန်တော်ဥပမာတစ်ခုပြောပြခြင်းနေပါတော့ဒါကျွန်တော်တို့အခါတုန်းကပေါ့နော်ကျွန်တော်အားလုံးလည်းသိပြီးသားဖြစ်လိမ့်မယ် Facebook မှာသူများတွေတင်ထားတာရှိတယ်နိုင်ငံတနိုင်ငံမှာပေါ့နော်ဘယ်နိုင်ငံလဲဆိုတော့မပြောတော့နိုင်ငံတနိုင်ငံမှာဘာဖြစ်လဲဆိုလို့ရှိရင်တော့ယုံကြည်သူတွေစုယုံပြီးမှဘုရားရှင်ကိုဝတ်ပြုကိုးကွယ်လို့မရဘူးဆိုမှသူတို့ကအမိတ်ထုတ်ထားတာဖြစ်တယ်ယုံကြည်သူတွေစုယုံပြီးမှဘုရားရှင်ကိုဝတ်ပြုကိုးကွယ်လို့မရဘူးဆိုမှသူတို့နိုင်ငံကအမိတ်ထုတ်ထားတဲ့အခါမှာယုံကြည်သူတွေဝတ်ပြုကိုးကွယ်တိုင်းဘုရားကိုချီးမွမ်းတိုင်းစတားကလာပြီးမှတခါလေးပြစ်တတ်တယ်နော်အဲ့လိုပြစ်တဲ့အခါမှာတတော်များများကယုံကြည်သူတွေလည်းကြောက်ပြီးမှဘုပြုမကူကွယ်တော့ဘူးဒီလိုနဲ့ပဲတို့အသက်ရှင်တယ်ဒါမဲ့ထူးခြားတာတခုကဘာဖြစ်လဲဆိုလို့ရှိရင်တော့လူအဖွဲ့တစ်ဖွဲ့ပေါ့နော်မိသားစုတဲ့စုကတရားမှမတွေ့တဲ့နေရာတောတစ်ခုမှာတို့ကအားလုံးထိုင်ပြီးမှဘုရားရှင်ကိုချီးမွမ်းကူကွယ်ကြတာဖြစ်တယ်တို့ချီးမွမ်းကူကွယ်တဲ့အခါမှာကျွန်တော်တို့ကဟောစတားတွေကတွေ့တာနဲ့ကိုပြစ်တတ်မှာဒါမဲ့ဒီရာကိုသူတို့ကခဏလေးမေ့ထားပြမဘုရားရှင်ကိုသူတို့ကဘလောက်ပဲအခြေအနေကဆိုးရွားတယ်ဖြစ်စေဘလောက်ပဲပြဿနာတွေကအေးဆန်ရတယ်ဖြစ်စေဒီရာတွေကိုခဏလေးမေ့ပြီးမှသူတို့ကဘုရားရှင်ကိုသူတို့ကရှေ့ဦးစွာချီးမွမ်းကိုးကွယ်ကြတယ်သူတို့ကယုံကြည်သူတွေဘုရားရှင်ရဲ့နာမတော်ကိုချီးမွမ်းကြတယ်ဘုရားကိုချီးမွမ်းကြတယ်နှုတ်ကပတ်တော်ကိုဖတ်ယူပြီးမှသူတို့ကအသက်ရှင်တဲ့အခါမှာမမျော်လင့်ပဲနဲ့ဘာဖြစ်လာလဲဆိုလို့ရှိရင်တော့သူတို့ချီးမွမ်းကိုးကွယ်နေတဲ့နေရာမှာမမျော်လင့်ပဲနဲ့စစ်သားတွေကချက်ချင်းဆိုတော့ရောက်လာတယ်စတားတွေရောက်လာတဲ့အခါမှာလူတွေကပေါ့နော်ကြောက်ပြီးမှဘာလို့ရောက်မယ်မသိတော့စတားတွေကတနတ်တွေနဲ့ကိုင်းပြီးမှလာရောက်လာတယ်ရောက်လာတဲ့အခါမှာစတားတွေကပြောတာပေါ့နော်တို့ဖျားကို
မကိုးကွယ်ဖို့ရန်အတွက်ကျွန်တော်တို့နိုင်ငံမှာအမိန့်ရှိတယ်ကိုးကွယ်တဲ့သူမန်တင်မြတ်ကိုကျွန်တော်တို့ကလုံးဝပြတ်တက်ဖို့အမိန့်ရှိတယ်ဒါကြောင့်မို့နောက်ဆုံးအခွင့်အရေးတစ်ခုပေးမယ်ဘောနော်မြင်းတို့ဒီမှာရှိတဲ့သူအားလုံးကအခွင့်အရေးတစ်ခုပေးမယ်ဖျားကိုစွန့်ပြီးမှအာတခြားဖက်ပေါ့နော်ဖျားကိုမယုံကြည်မဲ့တခြားနေရာကိုအသက်ရှင်ပါမြင်းတို့ကင်ထားတဲ့ကျန်းစာအုပ်ကိုမြင်းတို့စသွေးနဲ့ထွေးပြီးမှตั๋วบาตั๋วได้หลูกูไม่ปิดบูเซมบาตรุก็ပြောတဲ့ခါမှာလူတော်များများตรุอภွက်ตภွက်ก็ตะชู่เนี่ยตั๋วได้ตั๋วได้ตั๋วได้เตี่ยวปี้เตี่ยวเตี่ยวปี้เตี่ยวบ่เนาะสิตาเตียมาจอกโลบ่เนาะสิตาดิပြောတဲ့สกาโอตรุนาคันมีมาเตี่ยวปี้เตี่ยวตั๋วยินตั๋วยินตั๋วยินเนี่ยนอกซ้องเตี่ยวจั่นเด้เด้บ่เนาะนอกซ้องก็พี่คิดแต่เป็ดจนเราပြောตื่นละอะแตงเงินๆเล็กๆเนี่ยเตี่ยวบ่เนาะดาวีดีฟันจี้เนี่ยโลว่าตีจ่ามั้ยโลทีเนี่ยอะแตงเงินๆเล็กๆเนี่ยเตี่ยวก็ตัวก็บ่ผิดเลยสมมุติเนาะจม่าก็ตะมี้ก็บ่เนาะไม่ลงไหนบูสุบิมาပြန်ပြောတဲ့အရာကျွန်တော်တွေ့ရတယ်။ဘာဖြစ်လို့လဲဆိုလို့ရှင်တော့ကျန်းစာအုပ်ကိုကန်ပြီးမှအဲ့ဒီစစ်သားတွေရှေ့မှာဒုထအုပ်ပြီးမှသူကကလေးငယ်ငယ်လေးကဖျားရှင်ကိုသူကလက်မြောက်ပြီးမှချီးမွမ်းကိုကိုယ်တယ်။ဖျားရှင်တတ်နိုင်တယ်ဘောနော်။တမီးကိုကိုယ်တယ်ဖျားကအရာအလုံးကိုတတ်နိုင်တယ်။ဒါကြောင့်မို့ဒီနေရာမှာကိုရောနမိတ်လက္ခဏာပြုတ်ပါ။ကိုရောသူတို့ကိုနှလုံးသားထဲမှာသူထိစေတော်မူပါဆိုမှတမီးငယ်လေးကအဲ့ကလေးကဆူတောင်းလိုက်တဲ့အခါမှာအဲ့ဒီစစ်သားတွေကဘာဖြစ်လို့လဲဆိုလို့ရှင်တော့အဲ့ဒီကလေးကိုပြစ်ပွေးရတဲ့တနက်နဲ့ချိန်ပြီးမှဖြစ်တယ်။ပြပေမဲ့ဘာဖြစ်လို့လဲဘာဖြစ်သွားလဲဆိုလို့ရှိရင်တော့ကြည်စမ်းအမထွက်ဘူးတဲ့အာ DVD ဖိုင်ကြည့်ပူလိုက်လို့ကတော့တိလိုက်မယ်ဘောနော်အာကြည်စမ်းအမထွက်ဘူးပြစ်တယ်ပြစ်တယ်ကြည်စမ်းအမထွက်ဘူးဘာချောင်းမှုလဲလူကလူပဲသူကလေးကသူဆူတောင်းတယ်ဒါမဲ့အနည်းကနဲ့ပြစ်တယ်ကြည်စမ်းမရှိတာမဟုတ်ရှိတယ်ဒါမဲ့ပြစ်ရင်ပြစ်နဲ့ကြည်ကမထွက်လာဘူးတဲ့မထွက်လာတဲ့အခါမှာအဲ့ဒီစစ်သားတွေကဒီဖက်ကခုနယုံကြည်သူတွေကအားလုံးဖျားရှင်ကိုချီးမွမ်းကိုးကွယ်တာကျွန်တော်တွေ့ရတယ်ကျွန်တော်အခုကျွန်တော်ပြောချင်တဲ့အရာကဘာလဲဆိုလို့ရှိရင်တော့တခါတည်းမှာကျွန်တော်တို့အယုံကြည်သူတွေကပဲပေါ့နော်ခက်ခဲခြင်းပြဿနာတွေကြုံလာတယ်အာပြဿနာတွေအမျိုးမျိုးကြားထဲမှာကျွန်တော်အသက်ရှင်ရတယ်ပေါ့နော်ဒါမဲ့ဒီကလေးငယ်ကဲ့သို့ကျွန်တော်တို့ယုံကြည်ခြင်းရှိဖို့အရေးအရေးကြီးတယ်ဟာလေလုယာယုံကြည်ခြင်းဆိုတာကကျွန်တော်မမြင်ရတဲ့အရာကိုယုံတယ်ယေရှုကကျွန်တော်တို့အနာမှာရှိတယ်ဆိုတဲ့အရာကိုယုံခြင်းဖြစ်တယ်ဒါမဲ့ဒီနေ့မှာကျွန်တော်ယုံကြည်ခြင်းအကြောင်းကိုပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့ယုံကြည်သူတွေရဲ့ခရစ်ယာန်တွေရဲ့အတ္တထဲမှာဘာဖြစ်ဖို့လိုအပ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ကပုံသက်တဲ့ရှိဖို့ရန်အတွက်အရင်ရည်ကြီးတယ်เนาะအခုနောက်လို့ကျွန်တော်တို့အာလူရှိမှကအာဆူတောင်းဖို့ရန်အတွက်အခွင့်ခါရပြီမဲ့သမင်းစားတဲ့ခါမှာကျွန်တော်တို့အိမ်မှာတော့ဆူတောင်းပြီမဲ့လူအများကြီးရှိမှကျွန်တော်တို့ဆူမတောင်းပြီနဲ့စားခဲ့တဲ့အချိန်တွေကိုကျွန်တော်ပြန်စဉ်းစားဖို့ရန်အတွက်ဖြစ်တယ်เนาะအာဒီမှာရှိတဲ့လူကိုပြောတာတော့မဟုတ်အွန်လိုင်းကကြည့်လို့မတောင်းဘူးပြောတာမဟုတ်ဒါပေမဲ့ပြန်လေကိုယ့်ကိုယ်ကိုပြန်လေစဉ်းစဉ်ကြည့်ပါတောင်းခဲ့လားမတောင်းခဲ့လားအဲ့ဒီအချိန်မှာကျွန်တော်ဘလူခဲ့လားရှက်ခဲ့လားမရှက်ခဲ့ဘူးလားဆိုတော့ကိုဟာနဲ့ကိုပဲတိမယ်ကျွန်တော်ကိုယ်တိုင်ကမတောင်းခဲ့တဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်ပြင်ဆင်တဲ့အခါမှာအရင်ဆင်ခြင်ရတယ်ပေါ့နော်ဒါကြောင့်မို့အသက်ရှင်နှုတ်ကပတ်တော်ဆိုတာကကျွန်တော်ဟောတဲ့သူအတွက်ပဲမဟုတ်ဘူးねကျွန်တော်အတွက်ပါတကယ်ကျွန်တော်ကိုယ်တိုင်လည်းခွန်အားယူရတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒါကြောင့်မို့ညီကောင်မတွေအားလုံးကိုဘုရားပေးခြင်းတာကကျွန်တော်တို့ယုံကြည်သူတွေခရစ်ယာန်တွေအားလုံးကခရစ်ယာန်ဆိုတာကယေရှုရဲ့နောက်လိုက်တော်သူတွေဖြစ်တယ်ဒါကြောင့်မို့အားလုံးကကျွန်တော်တို့ကပုံသက်တည်ရှိဖို့ရန်တော့ရည်ကြီးတယ်အကျမကခရစ်ယာန်ပါအကျမကယုံကြည်သူပါကျွန်တော်ကခရစ်ယာန်ပါကျွန်တော်ကယုံကြည်သူပါလို့လူတွေရှိမှသောအော်ရှာမလို့ဘူးကျွန်တော်တို့ကိုကြည်ခြင်းအားဖြင့်ကြည်တာနဲ့ကိုအိုးသူကဖခင်ရဲ့တားသမီးပဲဟာလေလုယာအိုးသူကယုံကြည်သူပဲအိုးသူကခရစ်ယာန်ပဲဆိုတော့ကျွန်တော်တို့ကိုကြည်တာနဲ့ကိုလုံးဝသူတို့ပေါ်မှာခံစားဖို့ရန်အတွက်ဖခင်ကိုမြင်ဖို့ရန်အတွက်ကျွန်တော်တို့ကလှုပ်ဖို့ရန်အတွက်ရန်ရည်ကြီးတယ်ကျွန်တော်တို့ကိုမြင်လို့ကျွန်တော်ဖခင်ပြောတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့အတ္တတာထမှာဒီပုံတက်တဲ့ဘုရားရဲ့မြစ်မြစ်တာတော့ကျွန်တော်စီစဉ်တဲ့အခါမှာခရိယံဆိုတဲ့အတ္တကကျွန်တော်စီစဉ်လာတဲ့အခါမှာလူတွေကမြင်လိုက်ခြင်းအားဖြင့်သူတို့ရဲ့အတ္တလည်းကျွန်တော်ကိုကြည်ရည်ကြည်ရည်ကြည်ရည်နဲ့အတ္တအလိုလိုလိမ့်နဲ့ဘုရားကအလိုလိုတဲ့အခါမှာပြောင်းလဲမှာဖြစ်ပါတယ်ကျွန်တော်ကသူတို့ကိုပြောင်းလဲပို့ရတဲ့ဘာမှလည်းမတတ်နိုင်ဘူးဒါပေမဲ့ကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းကျွန်တော်တို့ရဲ့ပုံတက်တဲ့လှုပ်ဆောင်ခြင်းအရာအားဖြင့်သူတို့ဘာအတ္တမှာကြောင်လင်းခြင်းနဲ့တဖြည်းဖြည်းနဲ့ခံစားမှဖြစ်တယ်ဆိုတော့ကျွန်တော်တို့ရှေးဦးစွာခေါင်းအယူပို့ရတဲ့ဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကကျမ်းစာတစ်ချက်ကိုဖတ်ရအောင်လေနော်အားလုံးလည်းတွေ့ပြီလို့ယုံကြည်တယ်ရှင်လုကာခရစ်ဝေကျမ်းအခန်းကြီး9အငယ်16 Okay အားလုံးဖတ်ရအောင်မိသူမဆိုးငါနဲ့ငါတရားစကားအတော့ရှက်လင်လူသားတွေလည်းမိမိဘုံအန်တရေခမေးတော်ဤဘုံအန်တရေနဲ့သက်ရှင်တော်ကောင်းကင်တမန်များဤဘုံအန်တရေတို့ကိုဆောင်လျက်ကြွလာတော့အခါသူတို့အတွက်ရှက်လိမ့်မယ်ကျွန်တော်ဒီနေရာမှာမတွေ့လဲဆိုလို့ရှိတော့မင်းတူမဆိုးတဲ့ငါနဲ့ငါတရားစကားအတွက်ရှက်လိမ့်ဆိုမှကျွန်တော်ဒီနေရာမှာတွေ့ရတယ်เนาะအားလုံးလည်းတွေ့ရမယ်လို့ယုံကြည်တယ်ဒါကြောင့်မို့ကျွန်တော်တို့ကခရိယံဖြစ်တယ်ဆိုတဲ့အသက်တာကကျွန်တော်တို့ရှက်ဖို့ရန်အတွက်မဟုတ်ဘူးသူတို့ဘာရှက်မှာကျွန်တော်ကပုံသက်တဲ့အသက်ရှင်ဖို့ရန်အတွက်အရေးကြီးတယ်ဟာခရိယံဖြစ်ပြီးမှ
ပုံသက်တယ်လည်းမရှိဘူးဘောနော်အာလှုပ်ချင်တာလှုပ်တယ်ကြိုက်တယ်လို့လှုပ်တယ်ကျွန်တော်အသက်ရှင်နေမယ်ဆိုလို့ရှင်တော့ကျွန်တော်တို့ဘေးမှာရှိတဲ့ညီကောင်မောင်နှမတွေဘေးမှာရှိတဲ့မိတ်ဆွေတွေဘေးမှာရှိတဲ့မယုံကြည်သူတွေကဩခရိယန်ဆိုတာလေအတူတူပါပဲเนาะကျွန်တော်တို့လည်းအတူတူပါပဲခရိယန်ရဲ့အသက်တာကိုကြည့်လိုက်ပါသူတို့လည်းဒီလိုလှုပ်ဆောင်နေတာပဲစားတာသူတို့လည်းကြိုက်တယ်လို့အသက်ရှင်နေတာပဲဒီလိုနဲ့ကျွန်တော်တို့ကိုပြောဆိုมาဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာကိုဖရားရဲ့ဟိုငါရဲ့တရားပေါ့เนาะဒီမှာကြည့်ရကံပါဖရားရဲ့စကားအတိုင်းကျွန်တော်တို့ကအသက်ရှင်ပြီးမှချက်ချောက်ချင်းမရှိဘဲနဲ့ပုံသက်တည်နေကျွန်တော်အသက်ရှင်တဲ့ခါမှာဘေးကညီကောင်မောင်နှမဒီပတ်ဝန်းကျင်ကမယုံကြည်သူတွေဖရားကိုမသိတဲ့သူတွေအဒီမှာရှိတဲ့ညီကောင်မောင်နှမကိုကြည့်ခြင်းအားဖြင့်ကျွန်တော်ကိုကြည့်ခြင်းအားဖြင့် online မှာရှိတဲ့ညီကောင်မောင်နှမရဲ့အသက်တာကိုကြည့်ခြင်းအားဖြင့်တို့ရဲ့အသက်တာကပြောင်းလဲမှာဖြစ်ပါလေ hallelujah ဒါကြောင့်မို့ကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုလို့ရှိရင်တော့ကျွန်တော်တို့ကပုံသက်တည်ကောင်းဖြစ်ပြရန်အတွက်အရန်ရည်ကြီးတယ် hallelujah ပုံသက်တည်ဆိုတော့အိုးကျွန်မကခရိယန်ဆိုတော့အဲ့လိုအိုးကြီးအဲ့လိုလှုပ်ဖို့ရန်တက်မဟုတ်ဘာမှလှုပ်ရှားမလို့တဲ့ရဲ့အသက်ရှင်မှုကိုအကောင်းဆုံးဘုရားနဲ့အသက်ရှင်ဖို့ရန်အတွက်အရန်ရည်ကြီးတယ် hallelujah hallelujahဒါကြောင့်မို့ဒီနေ့ကနေစပြီးတော့ကျွန်တော်တို့အသက်တာကိုရှက်ကြောက်ခြင်းမရှိဘဲနဲ့ဘုရားအတွက်ကျွန်တော်အမြဲတမ်းအစေခံဖို့ဖြစ်တယ်။ဟာလေလုယာ။သူတစ်ပါးပြောင်းလဲလို့ဆိုကျွန်တော်တို့တော်လို့တက်လို့မဟုတ်ဘူးနော်။ကျွန်တော်တို့တော်လို့တက်လို့လုံးဝမဟုတ်ဘူး။ကျွန်တော်တို့လုံးနိုင်လို့မဟုတ်ဘူး။ကျွန်တော်တို့တို့ကိုပေးနိုင်လို့ကမ်းနိုင်လို့မဟုတ်ဘူး။ပြောင်းလဲတဲ့အရာကကျွန်တော်တို့ကိုကြည်ခြင်းအားဖြင့်ကျွန်တော်တို့ရဲ့မေတ္တာကိုစီစဉ်ခြင်းအားဖြင့်ယေရှုဘုရားကသူတို့ဘုံမှာအလုပ်လုပ်တဲ့အခါမှာသူတို့ကအချိန်တန်တဲ့အခါမှာတဖြည်းဖြည်းနဲ့ပြောင်းလဲလာမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မို့ခုနကကျွန်တော်ကလေးငယ်ရဲ့ဥပမာပြောတဲ့အခါမှာမဖြစ်လဲဆိုလို့ရှိရင်တော့ကလေးငယ်ကလည်း तू တော်လို့မဟုတ်ဘူးလေ။ဒါပေမဲ့ဖခင်တတ်နိုင်တယ်ဆိုတော့ तू ယုံကြည်ပြီးမှလူတွေရှေ့မှာ तू ပုံသက်တည်နေဖခင်ကိုကိုးကွယ်လိုက်တဲ့အခါမှာဖခင်ကိုချီးမြှောက်လိုက်တဲ့အခါမှာဖခင်ရှင်ကအလုပ်လုပ်ပြီးမှစစ်သားတွေကိုယ်တိုင်ကပြောင်းလဲသွားတယ်။လူတွေအများကြီးပြောင်းလဲသွားတာကျွန်တော်တို့တွေ့ရတယ်။ဟာလေလုယာ။အကြောင်းကိုဒီနေ့မှာကျွန်တော်ချမ်းစာကိုကျွန်တော်ပြန်လည်ကြည့်ရအောင်။ဒီအကြောင်းအရတော့အားလုံးတိပိတာဖြစ်နေပြီပေါ့နော်။အာဒီမှာရှိတဲ့သူလည်းတိပိတာဖြစ်မယ်။အာအင်တာနက်ကကြည့်နေကြတဲ့ညီကောင်မောင်နှမလည်းတိပိတာဖြစ်နေမယ်။ဒီနေ့မှာကျွန်တော်ကအချမ်းစာထဲကအာငင်းခဲ့တဲ့ပေါ့နော်။ပေတရုရဲ့အကြောင်းကိုအနည်းငယ်ပြောပြချင်တယ်။ပေတရုဆိုတာကအာတချို့တွေကအားလုံးလည်းတိပိတာဖြစ်တယ်။အာကျွန်တော်ကအရှိေးတော့မပြောတော့ဘူး။ဒါပေမဲ့ဒီအကြောင်းအရလည်းပြန်လည်ပြောချင်တယ်။ဘာလဲဆိုလို့ရှိတော့ပေတရုကယေရှုခရစ်တော်ကိုလာဖမ်းတဲ့အခါမှာယေရှုနဲ့အတူရှိတယ်နော်။ယေရှုနဲ့အတူရှိနေတဲ့အခါမှာယေရှုကိုခေါ်သွားတယ်ခေါ်သွားတဲ့အခါမှာစိတ်တူလုံးလုံးပေါ့နော်အဲ့ဒီဂျုံတယောက်ကိုသူကသူ့မှာပါလာတဲ့ဓာတ်နဲ့နေရွက်ကိုဖျက်ခဲ့တဲ့အထိသူလှုပ်ဆောင်ခဲ့တာဖြစ်တယ်လှုပ်ဆောင်ခဲ့တဲ့အခါမှာကျွန်တော်သူပေတရုကိုကြည့်တဲ့အခါမှာပေတရုကယေရှုရဲ့တပည့်တော်ဖြစ်တယ်ယေရှုနောက်ကိုလိုက်တဲ့သူဖြစ်တယ်တနည်းအားဖြင့်ပြောမှဆိုယေရှုခရစ်တော်ကိုသူကယုံကြည်တဲ့သူဖြစ်တယ်ဖြစ်တဲ့အခါမှာကျွန်တော်ရှေယောခရစ်ဝေကျမ်းအခန်းကြီး18အငယ်19ထဲမှာအာအလုံးဖတ်အောင်ကျွန်တော်လည်းဖတ်မယ်။တကားဆောက်မိမကယေရှုဟာတင်ဒီထိုတို့ဤတပည့်တို့အဝင်ဖြစ်ဒီမဟုတ်လောဟုဆိုလင်မဟုတ်ဘူးဟုပေတရုငင်းလေ။ဒီနေရာမှာကြည့်တဲ့အခါမှာပေတရုကယေရှုရဲ့နောက်လိုက်ဖြစ်တဲ့ယေရှုရဲ့တပည့်တော်အထက်မှာသူပါတယ်။ဘောနောယေရှုအတွက်သူကအကောင်းဆုံးအသက်ရှင်တဲ့သူဖြစ်တယ်။ဒါပေမဲ့တစ်ချက်ကျွန်တော်တို့ကြည့်တဲ့အခါမှာတကားဆောက်မိမတယ်ဘောနောတကားဆောက်မိမဆိုတာအာအလုံးလုံးတဲ့အခုခိနေဆိုလို့ရှိရင်တော့ကျွန်တော်ကွန်မြူနတီခုမှာတကားဆောက်တဲ့လူရှိတယ်ဘောနောတကားဆောက်တဲ့လူကဒီမှာကျတော့မိမတကားဆောက်မိမကပေတရုကိုတင်ကားတဲ့ယေရှုခရစ်တော်ရဲ့တပည့်တော်အဝင်ဖြစ်တယ်မဟုတ်လားတနည်းအားဖြင့်ယေရှုခရစ်တော်ရဲ့အာနောက်လိုက်တယ်မဟုတ်ဘူးလားလို့မေးတဲ့ခါမှာအမှန်ဆိုပေတရုကယေရှုရဲ့နောက်လိုက်ဟုတ်တယ်ယေရှုရဲ့တပည့်တော်ဟုတ်တယ်ဒါပေမဲ့ဒီမှာသူကြည့်တဲ့ခါမှာမဟုတ်ဘူးဆိုမှသူကညင်းတယ်နော်မဟုတ်ဘူးတဲ့ဆိုမှသူပေတရုကတခါညင်းတယ်နောက်တစ်ခါကျွန်တော်ပြန်ကြည့်အောင်25ရောက်တဲ့ခါမှာရှေ့မုံပေတရုတို့ဒီရက်ရွေမီးလုံလက်နေတွင်အချုပ်တော်သူတို့ကတင်သည်သူ၏တပည့်တော်တို့အဝင်ဖြစ်တည်မဟုတ်လောဟုမင်းလေမဟုတ်ဘူးဟုပေတရုညင်းလေ၏နောက်ကျမ်းချက်တစ်ခုကိုကျွန်တော်ဖတ်ခြင်းနဲ့25 26ပေါ့နော်26ရောက်တဲ့ခါမှာရှေ့မုံပေတရုတို့ဒီရက်ရွေဟို sorry အခုနောက်ပဲနော်โอเค26เนาะเปโตรခုတ်ရွေ့နေရွေ့ပြတ်တော်သူနေတောရင်ပရိတ်ဟိုပရောဟိတ်မင်းအကျုံတယောက်ကတင်သည်ဥယျာဉ်၌ယေရှုနဲ့သူရှိသည်ကိုငါမြင်ခဲ့ပြီမဟုတ်လောဟုဆိုလင်ပေတရုဒီတဖန်ညင်းပြန်လေထိုခဏချင်းတွေစိတ်တွင်ဤတဲ့ကျွန်တော်ဒီနေရာမှာကြည့်တဲ့အခါမှာပေတရုကယေရှုနောက်ကိုလိုက်တဲ့သူဖြစ်တယ်အခုခေတ်စကားနဲ့ယေရှုကိုယုံကြည်တဲ့သူဖြစ်တယ်နော်ဒါကြောင့်မို့ယေရှုနောက်ကိုတကွာလိုက်တယ်လိုက်တယ်ဒါပေမဲ့တကယ်ကြုံလာတဲ့အခါမှာပေတရုက3ချိန်တိုင်အောင်ယေရှုကိုညင်းပိတဲ့အရာကျွန်တော်တို့တွေ့ရတယ်
ပထမတစ်ချက်ကဘာလဲဆိုလို့ရှိရင်တော့တကားဆော့အမျိုးသမီးတမီးအမျိုးပြောဆိုဘာမှဘောနော်ဘယ်လိုပြောမှာလဲအဲ့ဒီချိန်ကတကားဆော့အမျိုးသမီးဆိုတာကအရင်အစင်တန်းရှိတာတော့မဟုတ်ဘူးဒါပေမဲ့ဒီလိုမျိုးမိန်းကလေးတယောက်ကသူ့ကိုဘာမှတာမန်လူတယောက်ကသူ့ကိုမေးတာဘောနော်တင်ကယေရှုခရစ်ရဲ့တပည့်ဝင်ဖြစ်တယ်မဟုတ်လားဆိုမှယေရှုကိုမေးတာအော်ပေတရုကိုမေးတာဒါပေမဲ့ပေတရုကချစ်ချင်းငယ်တယ်မဟုတ်ဘူးတဲ့နောက်တစ်ချက်ကိုပြန်ကြည့်တဲ့အခါမှာအဲ့ဒီအချိန်ကာလကအရန်အေးတဲ့အချိန်ကာလပေါ့နော်အရန်အေးတဲ့အခါမှာမီးလုံကြတယ်မီးလုံလျက်နေတဲ့နေရာမှာပေတရုလည်းသွားမီးလုံတဲ့အခါမှာအဲ့ဒီမှာရှိတဲ့လူတို့ချက်ကသူ့ကိုမေးတယ်သင်ကယေရှုရဲ့တပည့်တော်အဝင်ဖြစ်တယ်မဟုတ်လားလို့ပြန်မေးတဲ့အခါမှာပေတရုကလည်းမဟုတ်ဘူးဆိုမှပြန်လေတစ်ချက်ပြန်လေညင်းတာကျွန်တော်တွေ့ရတယ်နောက်ဆုံးတစ်ချက်ကျွန်တော်ပြန်လေကြည့်တဲ့အခါမှာသူပေတရုကိုယ်တိုင်နေရွက်ဖြတ်လိုက်တဲ့ပေါ့နော်ယေဘရဟိကျုံတယောက်ကပေါ့နော်အဲ့ဒီဥယျာဉ်မှာသူ့ကိုတွေ့တယ်တွေ့တဲ့အခါမှာပေတရုနဲ့ကိုဥယျာဉ်မှာတွေ့ခဲ့တယ်ယေရှုရဲ့တပည့်တော်ဝင်ဖြစ်တယ်ဆိုမှပြောလိုက်တဲ့စကားကြောင့်ပေတရုကမဟုတ်ဘူးဆိုမှငြင်းတာတွေ့ရတယ်။ပါကုစုလူကျင်တာလဲဆိုလို့ရှိရင်ကျွန်တော်တို့ခါတရံပါကျွန်တော်တို့ယုံကြည်သူတွေဘောနောယေရှုနောက်တော့လိုက်တယ်ယေရှုခရစ်တော်ကိုတော့ကျွန်တော်ယုံကြည်တယ်ကျွန်တော်တို့ခရိယန်အသက်တာနဲ့ကျွန်တော်အသက်ရှင်တယ်ဒါပေမဲ့ကျွန်တော်တို့တငယ်ချင်းတွေဖြစ်ဖြစ်မယုံကြည်သူတွေဖြစ်ဖြစ်ဘောနောတရားရောက်ကကျွန်တော်တို့ကိုတိုင်းကနေမေးလာတဲ့အခါမှာသင်ကယေရှုခရစ်တော်ကိုယုံကြည်လားယုံကြည်သူလာလို့မေးလာတဲ့အခါမှာတခါတည်းကျွန်တော်ကငြင်းခဲ့တဲ့အချိန်တွေလေးရှိနိုင်တယ်။ဒါကြောင့်မို့ကျွန်တော်ယုံကြည်သူတွေရဲ့အတ္တကအဲ့လိုငြင်းလို့ရှိတော့လူတွေရှိမှပုံသက်တည်းမရှိဘူး။ပုံသက်တည်းရှိဖို့ရတဲ့ကျွန်တော်ကချက်ချင်းပေါ့နော်ဖခင်ရဲ့ဒါသမီးဖြစ်ဖို့ရတဲ့ကျွန်တော်ကအမြဲတမ်းဝန်ခံအသက်ရှင်ဖို့ရတဲ့အရေးကြီးကြီးတယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မို့ဒီမှာရှိတဲ့ညီကောင်မတို့အားလုံးလည်းတစ်ချိန်တော့ကငင်းခဲ့တယ်တစ်ချိန်တော့ကလူတွေရှိမှပုံသက်တယ်မဖြစ်ခဲ့ဘူးတစ်ချိန်တော့ကလူတွေရှိမှကျွန်တော်ဆုတောင်းပို့ရန်အတွက်ရှိတိပဲမဲ့မတိကျန်ဟန်ဆောင်ခဲ့တဲ့အရာကိုကျွန်တော်ရှက်ကြောက်ခြင်းနဲ့အသက်ရှင်ခဲ့တဲ့အရာကိုဒီနေ့မှကျွန်တော်ဖေရှားရအောင်ဟာလေလုယာဖေရှားပြီးမှကျွန်တော်ပုံသက်တဲ့ဖခင်ရဲ့အမှုတော်ကိုကျွန်တော်ဖခင်ရဲ့အမှုတော်ကိုကျွန်တော်အမြဲတမ်းထမ်းဆောင်ပို့ရန်အတွက်အရေးကြီးကြီးတယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်ယုံကြည်သူတွေကအခုတော့ပြောလို့ကျွန်တော်ပုံသက်တဲ့နဲ့ဖခင်ကိုယုံကြည်ခြင်းအဖြစ်ဖခင်ရဲ့တခင်ကအရာအလုံးကိုတတ်နိုင်တယ်ဆိုတဲ့ဒီအရာအဖြစ်ကျွန်တော်တို့ကအသက်ရှင်ဖို့ရန်အတွက်လည်းဒီနေ့မှကျွန်တော်ခွန်အားပေးခြင်းတာဖြစ်ပါတယ်ပြီးလို့ရှိရင်တော့ကျွန်တော်နောက်ဆုံးဥပမာဒီခုလေးနဲ့ကျွန်တော်ပြောပြီးမှဒီနေ့နောက်ကဘတော်ကိုအဆုံးသတ်ခြင်းနဲ့ဒီကြောင်းရလေးလည်းအားလုံးသိပြီးသားဖြစ်နေမယ်ဘာလို့ဆိုလို့ရှိရင်တော့ကျွန်တော်အသက်တာကတခါတည်းရန်မှာလမ်းပြောက်တယ်လို့ခံစားရတယ်ဘောနော်ကျွန်တော်ခရိယန်အသက်တာမှာလည်းခံစားရတယ်ကျွန်တော်တို့ဖခင်ရဲ့အမှုတော်ဆောင်တဲ့အသက်တာထမှာလည်းဖြစ်ရှိမှုလူတိုင်းစီမှာရှိတာပေါ့နော်။အာသူတို့စီမှာတော့မရှိတော့ဘူး။သူတို့ကအစဉ်ပြေနေတာပဲမရှိတော့ဘူး။မဟုတ်ဘူး။လူမှန်တမယစီမှာလူမှန်လေးပြဿနာဆိုတာရှိတယ်။အနည်းနဲ့အများပေါ့နော်။ကြီးတာနဲ့သေးတာနဲ့ငယ်တာပဲရှိတယ်။အကုန်လုံးမှာပြဿနာရှိတယ်။အစဉ်ပြေမှုတဲ့အားလုံးမှာရှိတယ်။ဒါပေမဲ့ကျွန်တော်ယုံကြည်သူတွေကဘာလို့ပေါ့လို့လဲဆိုလို့ရှိရင်တော့ရှက်ကြောက်ခြင်းမရှိဘဲနဲ့သူဖျားရှိကိုယုံကြည်ပြီးမှနေ့ရက်တိုင်းမှာဖျားကောင်းမြတ်ခြင်းကိုဝင်ခံဖို့ရတဲ့အရေးအကြီးကြီးတယ်။ဟာလေလုယာ။ခက်ခဲခြင်းပြဿနာတွေကရှိနိုင်တယ်။ရှိပေမဲ့ဒီအရာတွေကိုကျွန်တော်မေ့ပြီးမှပြဿနာကကြီးလိုက်တာ။ဒီအရာကိုကျွန်တော်မစင်စားဘဲနဲ့ပြဿနာကအရင်ကြီးလိုက်တာ။ဒီပြဿနာကိုပဲစင်စားပြီးမှဩပြဿနာကကြီးလိုက်တာ။သူရတဲ့တာနဲ့မဟုတ်ဘဲနဲ့ကျွန်တော်ကိုးကွယ်တဲ့ချင်းပေါ့ကိုးကွယ်တဲ့အရာကဒီပြဿနာရဲ့အထက်မှာပြဿနာဘလောက်ပဲကြီးနေပါနေဖြစ်စေကျွန်တော်ကိုးကွယ်တဲ့ဖျားကပေါ်ပြီးမှကြီးမာတယ်ဟာလေလုယာစัจဝရကိုဖန်ဆင်းတဲ့ဘုရားဖြစ်တယ်ဆိုတာသိနှလုံးသားနဲ့ကျွန်တော်ဝင်ခံပြီးမှအသက်ရှင်ဖို့ရန်အတွက်အရေးကြီးတယ်အဲကြောင့်မို့ကျွန်တော်ဒီနေ့မှာနောက်ဆုံးကျမ်းချက်ကိုကျွန်တော်ဖတ်ခြင်းနဲ့ဒန်ယေလအနာဂတ်ကျမ်းအခန်းကြီး3အငယ်နဲ့ဆက်နှစ်ပေါ့နော်ကျွန်တော်အလုံးဖတ်ရအောင်လေနော်အဲ့ဒါမှပို့ပြီးမှအိမ်ငယ်တဲ့လူလဲအဆင်ပြေသွားတယ်โอเคဖတ်ရအောင်အရှင်မင်းကြီးကိုရောဒီဘာဗလုန်နိုင်ငံတွေဝိုးအရာ၌ခတ်ထားတော်မူသောယူဒလူရှာဒရက်မေရှက်အဘေဒနေဂိုအမည်ရှိတော်သူတို့သည်အာနာရောကိုပမာဏမပြုပါကိုရောဤဖျားကိုဝတ်မပြုပါတီထားတော်မူသောရွှေရုတုကိုလည်းမကိုးကွယ်ပါဟုယူဒလူတို့ကိုအပြစ်တင်၍၆ထားကြ၏ကျွန်တော်ကကျွန်တော်တို့ဒီယာကဘာကိုဆိုလိုချင်တာလဲဆိုလို့ရှိရင်တော့သူတို့ရဲ့ဘာဗလုန်နိုင်ငံမှာသူတို့ရဲ့ဘီရင်ကဘောနော်သူကိုယ်တိုင်တင်ထားတဲ့ရေယူထုတ်အကြီးကြီးတခုသူတို့ကတီဆောက်ထားတယ်သူတို့တီဆောက်ထားတဲ့အခါမှာသူတို့တိုင်းပြည်မှာရှိတဲ့လူတွေမြောက်များဆိုတာဘောနော်ဘီရင်ကြီးကိုယ်တိုင်ဆောက်ထားတဲ့ရေယူထုတ်အကြီးကြီးအဲ့ဒီဟာကိုလုံးဝကိုးကွယ်ရမယ်ဘောနော်မကိုးကွယ်တဲ့လူမှန်တမအကုန်လုံးမိဘထဲမှာထည့်ပြီးမှအသေးတက်မယ်ဆိုမှအမိတ်ပေးတာဖြစ်တယ်ပေးတဲ့အခါမှာအမလူငယ်၃ယောက်ပါတယ်အခုတော့ကျွန်တော်ဖတ်သွားတယ်အမအနဲ့ရောင်နဲ့ကျွန်တော်ချက်ထားတဲ့ညာယူဒလူတဲ့ဘယ်လိုရှိတော့ရှာဒရက်မေရှက်အဘေဒနေကောဆိုပြီးမှလူငယ်၃ယောက်ပါတာဖြစ်တယ်
ပါတဲ့အခါမှာလူတွေမြောက်များဆိုတာအဲ့ဒီ YouTube ရှေ့မှာသူတို့ကကိုယ်ကိုယ်ပွေးရတယ်သူတို့လှုပ်ဆောင်တယ်။ဆောင်းတွေပတ်တာတွေတယောတွေတီးတယ်ဘောနော်တီးတဲ့အခါမှာအားလုံးကိုယ်ကိုယ်ရမယ်မကိုယ်ကိုယ်တဲ့လူမန်တမျှကိုမင်းလောင်လက်ရှိတဲ့မိဖို့ထဲမှာပြစ်ကိုပြစ်ချမယ်ဆိုမှသူတို့မှာအမိတ်ရှိတာဖြစ်ပါတယ်။ဘယင်ရဲ့အမိတ်ကိုသူတို့ကတယောက်မှဆန့်ကျင်လို့မရဘူးဆန့်ကျင်တဲ့သူမန်တမျှအသေးပဲအသေးတက်တာဘောနော်မိဖို့ထဲမှာတကယ်ထိတ်မှာဒါမဲ့ထူးခြားတာဒီခုကဒီလူငယ်လေး၃ယောက်ကဘာဖြစ်လဲဆိုလို့ရှိရင်တော့လူတွေမြောက်များဆိုတာသူတို့အာကွင်းပြင်မှာဗောနော်လူတွေမြောက်များဆိုတာတိုင်းပြည်ကလူတွေခေါ်ပြီးမှအဲ့ YouTube ကရှေ့မှာထားတယ်အရှေ့မှာအကြီးကြီးထားတယ်ထားပြီးမှဆောင်းတွေပတ်တာတွေတယောတွေတချင်းဆိုတဲ့အခါမှာဒီအရာတွေတီးတဲ့အခါမှာအလုံးက YouTube ရှေ့မှာကိုးကွယ်ကိုကိုးကွယ်ရမယ်မကိုးကွယ်တဲ့လူကိုမိဖို့ထဲမှာထိမယ်မိဖို့တော့မှနေရမိဖို့မဟုတ်ဘူးလောကအတေဗောနော်တကယ်လောင်ကြောတဲ့မိဖို့မှာထိမယ်ဆိုမှသူတို့ရှင်မှာအမေ့ရှိတာဖြစ်တယ်ဘယင်ကြီးရဲ့အမေ့ရှိတာဖြစ်တယ်ဒါကြောင့်မတရားမှနာခံရမှာအလုံးကနာခံရမှာဗောနော်ဒါကြောင့်မသူတို့ကွင်းပြမှာရောက်တဲ့ခါမှာတကယ်ပဲသူတို့ဆောင်းတွေပတ်တာတွေတယောတွေသူတို့တီးတဲ့ခါမှာလူတွေမြောက်များဆိုတာအဲ့ဒါ YouTube ရှင်မှာကိုးကွယ်တယ်တရားအဘိတရားကိုလို YouTube ရှင်မှာကိုးကွယ်တယ်သူတို့ဒူးထားပြီးမှ YouTube ကိုကိုးကွယ်ကြတယ်ဒါမဲ့ထူးခြားတာတစ်ခုကကျွန်တော်အခုနဖတ်သွားတဲ့ကျမ်းစာထဲမှာရှာဒရက်မင်ရှက်အဘိဒနီကောဆိုတဲ့လူငယ်၃ယောက်ကမတည့်ရက်နေတယ်လူတွေမြောက်များဆိုကိုးကွယ်ကြတယ်သူတို့အဲ့မှာဝင်ပေါ့နော်ဝင်နေရာမှာသူတို့ကထမ်းဆောင်တာသူတို့၃ယောက်ကမတည့်ရက်ပြီးမှအဲ့ဒီ YouTube ကြီးကိုသူတို့ကမကိုးကွယ်ဘူးတဲ့မကိုးကွယ်တဲ့အခါမှာသူရဲ့ဘယင်ကြီးရဲ့မူးမက်တယ်ပေါ့နော်လာပြီးမှဘယင်ကြီးကိုပြန်ပြောတာအခုနောက်ဖတ်တဲ့ကျမ်းစာကအရှင်မင်းကြီးတဲ့ကိုရောဒီဘာဘလုန်နိုင်ငံတွေဝန်အရာ၌ခန့်ထားတော်မူသောယူဒလူရှာဒရက်မေရှက်အဘိဒနေကိုအမိရှိတော်သူတို့သည်အာနာတော်ကိုပမာဏမပြုပါတဲ့ပြောချင်တဲ့အရာကအရှင်မင်းကြီးဟိုတိဆောက်ထားတဲ့ဒီရွှေရုပ်ထုတ်ကိုရှာဒရက်မေရှက်အဘိဒနေကိုဒီလူငယ်၃ယောက်ကမကိုးကွယ်ပါကျန်တဲ့သူအကုန်လုံးကလူထောက်ပြီးမှအဲ့ဒီရုပ်ထုတ်ကိုကိုးကွယ်ကြတယ်ဗောနောသူချတာတခုကအဲ့ဒီ၃ယောက်ကဗောနောလူငယ်လေး၃ယောက်ကမကိုးကွယ်တော့မိဖို့ထဲမှာလုံးဝကိုချရမှာဒါမဲ့နောက်ဆုံးဒုတိယတချိန်သူတို့ကိုပြန်မေးတယ်ကိုးကွယ်ပါမကိုးကွယ်ရင်မိဖို့ထဲမှာပြစ်ချမယ်ပြောတဲ့ခါမှာကျွန်တော်ကျန်းစာကိုပြန်ဖတ်ရအောင်ဗောနော။ဘာပြောလဲဆိုတော့လူငယ်လေးသုံးယောက်ကအချင်းတို့ကိုးကွယ်တော့ဖရားသည်တဲ့မင်းလောင်လျက်ရှိတော့မိဖို့ထဲကအချင်းတို့ကိုကယ်လွတ်နိုင်တော်မူ၏ကိုတော်ဤလက်မလည်းကယ်လွတ်တော်မူလိမ့်မည်တဲ့ဟာလေလုယာပြောချင်တဲ့အရာကသူတို့သုံးယောက်မှာသူတို့ကဖရားကိုယုံကြည်တဲ့သူဖြစ်တယ်။အခုစကားလည်းပြောကျွန်တော်ခရစ်ယာန်တွေဗောနော။အရင်တော့ကျတော့မရှိပါဘူးခုကခရစ်ယာန်တွေပေါ့เนาะဒါပေမဲ့ဖခင်ကိုယုံကြည်တဲ့သူဖြစ်တဲ့ယုံကြည်တဲ့သူဖြစ်တဲ့အခါမှာဒီသုံးယောက်ကဖခင်ကိုကိုးကွယ်တယ်ယုတ်ထုတ်ကိုမကိုးကွယ်ဘူးဒါကြောင့်မို့သူတို့သုံးယောက်ကပြန်လေဘုံကြီးကိုပြန်ပြောတယ်သူတို့ရဲ့ဘယင်ကိုအကျွန်တော်တို့ကိုးကွယ်တော့ဖခင်သခင်ဒီမြင်းလောင်လက်ရှိတော့မိဖို့ထက်ကအကျွန်တော်တို့ကိုကယ်လွတ်နိုင်တော်မူ၏ကိုတော်ဤလက်မလည်းကယ်လွတ်တော်မူလိမ့်မည်ဟာလေလုယာသူတို့ယုံကြည်ခြင်းကိုကျွန်တော်ကြည်တဲ့အခါမှာသူတို့လည်းယုံကြည်သူပဲဖခင်ကိုယုံတဲ့သူပဲဖခင်ရဲ့စကားကိုသူတို့လည်းနားခံနေသူပဲအခုကျွန်တော်တို့လည်းဒီဖခင်ကိုကျွန်တော်ယုံကြည်နေတာဟာလေလုယာသူတို့ကိုးကွယ်တဲ့ဖခင်ကတခြားဖခင်မဟုတ်ဘူးသင်နဲ့ကျွန်တော်ကိုးကွယ်တဲ့ဖခင်ကိုပဲသူတို့ကယုံကြည်နေတာမယုံသူတို့မကိုးကွယ်ရင်အသေးပဲသူတို့မိဖို့ထဲမှာအဲ့လိုနဲ့သူတို့ကိုမိဖို့ထဲမှာပြစ်ချလိုက်တယ်လူငယ်တဲ့သုံးယောက်ကိုသူတို့မိဖို့ထဲမှာပြစ်ချတယ်ပြစ်ချတဲ့အခါမှာအစကမိဖို့ကနည်းနည်းပဲဒါမဲ့အဲ့ဘယင်ကအရန်ဒေါက်တာထွက်လာတဲ့အခါမှာသူတို့ကအရန်ပြင်းအောင်ဗောနောပို့ပြီးမှမီးပူတော့လောင်ကျွဲတဲ့နေရာမှာပြစ်ချပါဆိုမှသူတို့ကအမိတ်နဲ့ပြစ်ချလိုက်တဲ့ခါမှာသူတို့တော့လည်းမီးပူထဲမှာသူတို့လည်းခံရတာပဲဗောနောအဲသူတို့ကပြောလဲဆိုလို့ဆက်ရှင်မှာဗောနောပြင်ဖက်ပြခြင်းလေထို့တော့တကယ်လောက်တော့မမှုတော့လဲအရှင်မင်းကြီးကိုတော်ဤဖရာသခင်အဖရာတို့ကိုအကျွန်ုပ်တို့တွေဝေမပြုပါတီထားတော်မူတော့ရွှေရုပ်ထုကိုလည်းမကိုးကွယ်ပါဟိုပြန်လျှောက်ကြတယ်ဒီလူငယ်လေးကသူတို့ဘီရင်ကိုပြန်ပြောတာသူတို့ရှင်မှာဖရာကိုဘယ်လောက်တိယုံကြည်လေသူတို့လည်းယုံကြည်သူပဲဖခင်ကိုယုံကြည်တယ်ဖခင်တတ်နိုင်တယ်ခက်ခဲခြင်းပြဿနာတွေကြုံလာတယ်လုံးဝသူတို့ဆိုပြဿနာဆိုလုံးဝထပ်ပမရှိတဲ့ပြဿနာသူတို့ကြုံတာဒါမဲ့ဖခင်တတ်နိုင်တယ်ဆိုတဲ့အကြောင်းသူတို့ဝန်ခံတယ်ဒီလိုနဲ့သူတို့ကိုမိဖို့ထဲမှာပြစ်ချလိုက်တယ်ပြစ်ချလိုက်တဲ့အခါမှာသူတို့ရဲ့မိဖို့မှာမင်းအရန်ကျွမ်းတဲ့လောင်ကျွမ်းတဲ့နေရာမှာသူတို့ကိုပြစ်ချတယ်ပြစ်ချပြီးမှသူတို့ကိုမိတွေနဲ့မိရှုလိုက်တဲ့အခါမှာလူတွေမြောက်များဆိုတော့သူတို့ကိုကြည့်တယ်တဲ့ကြည့်တဲ့အခါမှာထူးခြားတာတခုကသူတို့ပြစ်လိုက်တာ၃ယောက်ဒါပေမဲ့ကြည့်လိုက်တော့၄ယောက်ဖြစ်နေတယ်ဟာလေလုယာ
ပစ်လိုက်တာက၃ယောက်ဒီလူငယ်လေး၃ယောက်ပဲရှာဒရမဲရှာပီတင်တယ်ကိုသူတို့၃ယောက်ပဲမြေပုံထဲမှာပစ်ချတာမြေအရန်လောင်လောင်တဲ့နေရာမှာမြေဆိုတာကျွန်တော်ဖျောင်းတိုင်ကိုတော့မှကြည့်တာမှအရန်ပူတယ်အရန်လောင်တယ်တပည့်တို့ကတကယ်မြေအကြီးကြီးလောင်တဲ့နေရာမှာသူတို့ကိုပစ်ချလိုက်တယ်ပစ်ချလိုက်တဲ့ခါမှာပစ်တာကလူ၃ယောက်ပဲဒါပေမဲ့လူတွေနေတာက၄ယောက်တဲ့၄ယောက်ပစ်တဲ့ခါမှာအာချမ်းချက်ကိုပြန်ဖက်ရအောင်ပေါ့နော်အငယ်နဲ့စနေတဲ့မှာရှင်ပီရီအမိတ်တော်ချက်တီး၍မိဖို့ထဲမိဖို့ဒီအလွန်ပူတော့ကြောင့်ရှာဒရက်မေရှက်အဘေဒနိုကိုတို့ကိုဆွေးချတော့သူတို့ဒီမိရှိအရှိန်ကြောင့်တိတ်ကြ၏ဘလောက်ထိပူလဲဆိုတော့ကျွန်တော်စဉ်းစားဖို့စဉ်းစားစရာဖြစ်တယ်ပေါ့နော်သူတို့ကိုခေါ်သွားတဲ့လူတွေဟိုသူတို့ကိုခေါ်သူတို့သုံးယောက်ကိုခေါ်သွားတဲ့လူတွေပေါ့နော်စစ်သားတွေတော့မှမိအရန်ပူတဲ့ကြောင့်ပေါ့မိအရှိန်ကြောင့်တိတ်ကြတယ်တဲ့ဒါမိအရှိန်ပဲရှိတယ်ဒါပေမဲ့သူတို့တော့ကတက်ပူတဲ့နေရာမှာသွားအထဲမှာအဲ့မဲ့သူတို့ကိုသွားလိုက်ပူတဲ့သူကအနီးနားမှာနေလို့ကအရန်ပူလုံးလို့မိအရှိန်ကြောင့်တေကြတယ်ဆိုမှကျွန်တော်ဒီကျန်းစာထဲမှာတွေ့ရတာဖြစ်တယ်။ဒါပေမဲ့ထူးခြားတာသူတို့ကလူ၄ယောက်ဖြစ်နေတယ်။ဘုရားရှင်ကယုံကြည်ခြင်းနဲ့မှလည်းလုပ်တယ်။ဟာလေလုယာကျွန်တော်ခရိယန်တွေကျွန်တော်အဲ့နေရာမှာသူတို့ကရှက်ချောက်ပြီးမှနော်ဘာဖြစ်ဖြစ်ကျွန်တော်မတေချင်ပါဘူးဆိုမှ YouTube ကိုကိုးကွယ်လိုက်ပြီဆိုလို့ရှိရင်တော့ဘုရားရဲ့ဘုန်းတော်ကျွန်တော်မြင်ရမှာမဟုတ်ဘူး။သူတို့လည်းဘုရားကိုယုံကြည်တယ်ယုံကြည်သူတွေဒါပေမဲ့လူတွေတောင်းနဲ့ထောင်းနဲ့ရှေ့မှာသူတို့ကပုံသက်တည်နေဘုရားတတ်နိုင်တယ်ဆိုတဲ့အရာနဲ့သူတို့ကရှက်ကြောက်ခြင်းမရှိဘဲနဲ့ဘုရားသခင်ရဲ့အဒီအရာကိုပေါ့နော်သူတို့ကယုံကြည်ခြင်းနဲ့လှုပ်ဆောင်လိုက်တဲ့အခါမှာလူငယ်လေး၃ယောက်အဖြစ်လူတွေမြောက်များစွာတက်တာပြောင်းလဲသွားနေတယ်ဟာလေလုယာသူတို့အဲ့ဒီလူငယ်၃ယောက်သူတို့မြေလောင်ပြီးမှမြေတကောတော့ခံသွားတဲ့အခါမှာသူတို့ကိုပြန်ထုတ်တာစပင်တတမွေးတော်မှာမင်းမလောင်ဘူးဆိုမှကျန်းစာထဲမှာပါတယ်ဟာလေလုယာကျွန်တော်ဖတ်လို့ရှိအရန်ရှိန်ပါဆိုလို့အလောက်လောင်ကျွမ်းတဲ့မီးထဲမှာသူတို့ကိုထိတ်လိုက်ရတာမှဘေးရလို့သူတို့တော်မှာတည်သွားတယ်ဒါပေမဲ့သူတို့၃ယောက်ကမီးတစ်စက်မှမလောင်ဘူးတဲ့စပင်တမွေးတော်မှာမလောင်ဘူးတဲ့ဟာလေလုယာဒီယာကဖခင်သခင်ကအရာအားလုံးကိုတတ်နိုင်တယ်ဆိုတော့ကျွန်တော်ကယုံကြည်ဖို့ရန်တဲ့ဖြစ်တယ်အဲကြောင့်မို့ကျွန်တော်ယုံကြည်သူတွေကျွန်တော်ခရိယန်တယောက်ဖြစ်ရတာကျွန်တော်ဖခင်ရဲ့တာသမီတယောက်ဖြစ်ရတာကျွန်တော်ကချက်ချောက်ဖို့မဟုတ်ဘူးလူတွေရှေ့မှာပုံသက်တင်နဲ့ကျွန်တော်အသက်ရှင်တဲ့ခါမှာဖခင်သခင်ကသူ့အလုပ်သူလုပ်လိုက်မယ်ဘောနောကျွန်တော်တို့အလုပ်ကိုကျွန်တော်တို့လုပ်တဲ့ခါမှာဘုရားကအချိန်တန်တဲ့ခါမှာလူတွေကိုမြောက်များစွာတက်တာပြောင်းလဲပြီးမှကျွန်တော်တို့ကိုကျွန်တော်တို့ရဲ့ဒီပုံသက်တည်အဖြစ်ဘောနောလူတွေမြောက်များစွာတက်တာပြောင်းလဲခြင်းနဲ့ခံစားမယ်ဆိုတော့ကျွန်တော်တို့အတိတ်အဝိုင်းတော့အရင်ရည်ကြည့်တယ်ဟာလေလုယာအားကြောင့်မို့ကျွန်တော်တို့ယုံကြည်သူတွေဘုရားရဲ့တာသမီတွေလူတွေရှေ့မှာပုံသက်တည်မရှိတဲ့အချိန်တွေအများကြီးရှိခဲ့တယ်ဘုရားဟိုလူတွေမြောက်များစွာရှေ့မှာကျွန်တော်တို့ဆူတောင်းပူရန်အတွက်ရှက်ခဲ့တယ်လူတွေရှေ့မှာကျွန်တော်ကခရစ်ယာန်ပါဆိုတဲ့ပြောပူရန်အတွက်ရှက်တဲ့အနည်းရတဲ့အများကြီးရှိခဲ့မှာပါဟောနော်ကျွန်တော်လည်းရှိခဲ့တယ်ဒါပေမဲ့ဒီနေ့ကနေစပြီးမှလုံးဝမရှက်ပါနဲ့ဟာလေလုယာဘုရားကအရာအားလုံးကိုတတ်နိုင်တဲ့ဘုရားရှင်ဖြစ်ပါတယ်ကျွန်တော်တို့လုံနိုင်လို့ကျွန်တော်တို့တတ်လို့ကျွန်တော်တို့ပတ်စံရှိလို့ကျွန်တော်တို့ပညာတတ်လို့ဘာတစ်ခုမှကျွန်တော်တို့ကိုယ်တိုင်မတတ်နိုင်ပါဘူးအရာအားလုံးကဘုရားရဲ့လက်ထဲမှာပဲရှိတယ်ဘုရားကိုယုံကြည်ခြင်းနဲ့ပုံသက်တည်နဲ့ကျွန်တော်တို့နေ့ရက်တိုင်းမှာအသက်ရှင်ကြရအောင်ကျွန်တော်တို့အတ္တတမှာရှက်ကြောက်ခြင်းမရှိဘဲနဲ့ခရိယန်တယောက်ဖြစ်ရတာဆိုတော့ကျွန်တော်တို့ဂိုယုံစွာနဲ့ဖရာသခင်ကိုကျွန်တော်တို့ကျေးဇူးတော်ချီးမွမ်းပြီးမှနေ့ရက်တိုင်းမှာကျွန်တော်တို့ခရိယန်အတ္တတနဲ့ဘောနော်ရှက်ကြောက်ခြင်းမရှိဘဲနဲ့လူတွေရှေ့မှာပုံသက်တည်နဲ့အသက်ရှင်ဖို့ရန်အတွက်ဘောနော်ငါဒီခရိယန်တယောက်ဖြစ်ရတဲ့ကြောင့်မရှက်ပါဆိုတော့ဒီကောင်းစလင်းနဲ့ဘောနော်ကျွန်တော်ကခွန်အားပေးချင်တာဖြစ်ပါတယ်အားလုံးပေါ်မှာဖရာသခင်ကောင်းချီးပေးပါစေ